အမျိုးသားလွတ်တော်မှာဆွေးနွေးဖို့တင်ပြထားတဲ့ညဉ့်ညမ်းစွာစုဝေးခွင့်နဲ့စီတန်းလှည့်လည်ခွင့်ပြင်ဆင်တဲ့ဥပဒေချမ်းဟာအာဏာပိုင်တွေကသူတို့နဲ့အယူအဆမတူသူတွေကိုအလွယ်တကူဖိနှိပ်ရေးယူလို့ရအောင်လို့ရည်ရွယ်ရေးဆွဲထားတဲ့ဥပဒေချမ်းဖြစ်တယ်လို့ဒီဥပဒေမူကြမ်းကိုစတင်သူတွေကပြောကြပါဗျ။ဒီကနေ့ရန်ကုန်မြို့မှာအဲ့ဒီငိမ့်စုစီဥပဒေချမ်းကိုကန့်ကွက်ဆန္ဒဖောက်ထုတ်ပွဲမှာပဲပြောဆိုလဲကြတာပါ။ဒီကြောင့်ဆန္ဒပြပွဲမှာကိုယ်တိုင်တွားရောက်သတင်းယူခဲ့တဲ့ကိုစောထက်ကတင်ပြပါလိမ့်မယ်ရှင်။ငိမ့်စုစီလို့လူပြီးများရဲ့ငင်းညာစွာစူဝေးဝင်တဲ့စီတန်းလက်လက်ခွင့်ကိုပြင်ဆင်တဲ့ဥပဒေချမ်းကိုကန့်ကွက်ဆန္ဒထုတ်ဖော်ပွဲကိုလူ့အခွင့်အရေးအဖွဲ့အစည်းအသီးသီးကကိုယ်စားလှယ်တွေပါဝင်လူပေါင်း900ကျော်တက်ရောက်ခဲ့ကြတာပါ။မြို့သားလွှတ်တော်မှအဆိုပြုထားတဲ့ငင်းစုစီဥပဒေချမ်းဟာသူတို့သဘောထားနဲ့မတိုက်ဆိုင်သူတွေကိုဖမ်းဆီးရေးယူလို့ရအောင်တမင်ရေးဆွဲထားတဲ့ဥပဒေချမ်းဖြစ်တာကြောင့်အခုလိုဆန္ဒဖော်ထုတ်ရခြင်းဖြစ်ကြောင်းဒီကန့်ကွက်ပွဲကိုဦးဆောင်ကျင်းပရဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်မဟောင်းဒေါက်တာညိုညိုတင်းကပြောပါရယ်ဥပဒေချမ်းမှာအလုံးသိပြီးတဲ့အတိုင်းပြင်ဆင်ချက်3ချက်ပါတယ်ပေါ့နော်အဲ့တော့ပြင်ဆင်ချက်3ချက်မှာ2ချက်ကဘာလဲဆိုတော့နိုင်ငံတော်လုံခြုံရေးတရားဥပဒေစိုးမိုးနဲ့ရရအေးချမ်းတရားရေးအများပြည်သူတို့ရဲ့ကိုယ်ချင်းတရားအကျိုး၅ပေါ့နော်အဲ့ဒါလူဟိုလူတယောက်ဟာငြိမ်းချမ်းသောဆန္ဒပြဖို့ငွေသုံးဖို့ပစ္စည်းသုံးဖို့အခြားနည်းအားဖြင့်သွေးဆောင်ရင်ချိန်ကြောင်ရင်တိုက်တွန်းရင်ပေါ့နော်အဲ့ဒါတွေလုပ်လို့ရှင်ဘလောက်ပဲဒီဆန္ဒပြပွဲတွေကငြိမ်းချမ်းပါစေအဲ့ဒီလိုလုပ်တဲ့လူတွေကိုပေါ့နော်၃နှစ်ထက်မပိုတဲ့ထောင်ထဲချမယ်ဆိုပြီးပြောထားတဲ့အခါကျတော့ဒါဟာပေါ့နော်အာနာပိုင်တွေကပေါ့နော်ကိုနဲ့အယူအဆမတူတဲ့လူတွေပေါ့နော်အဲနိုင်ငံရေးကမလိုလားတဲ့လူတွေကိုဒီစကလုံးနေနဲ့ပေါ့နော်ဒီအလွယ်တကူအထိပ္ပယ်ဖွင့်ဆိုပြီးတော့ဖိနှိပ်လို့ရတဲ့ဥပဒေချမ်းဖြစ်နေတယ်ပေါ့နော်ဖေဖော်ဝါရီလ19ရက်ကမြို့သားလွှတ်တော်မှာတင်သွင်းခဲ့တဲ့ငိမ့်စုစီဥပဒေပြင်ဆင်ရေးအစိုးပြုချက်မူကြောင်းမြို့သားလွှတ်တော်မှာစတင်ဆွေးနွေးမှုတွေပြုလုပ်တဲ့ဒီကနေ့မှာပဲကန့်ကွက်ဆန္ဒဖော်ထုတ်ပွဲကိုကျင်းပကြတာလည်းဖြစ်ပါရဲ့ဒီငိမ့်စုစီဥပဒေကိုလွှတ်တော်မှာအချိန်ချင်းပြင်ဆင်ရေးဆွဲခဲ့ပေမဲ့လည်းပြင်ဆင်မှုတိုင်းဟာအများပြည်သူရဲ့လွတ်လပ်စွာစီတန်းလှည့်လည်ခွင့်နဲ့ဆန္ဒဖော်ထုတ်ခွင့်ကိုတဖြည်းဖြည်းတင်းကျပ်ထိန်းချုပ်လာနေအောင်တွေးမြင်နေရကြောင်းဆန္ဒပြပွဲမှာပူပေါင်းပါဝင်ခဲ့တဲ့တရားလွှတ်တော်ရှင်ကြီးဒေါက်ခင်းရင်ကျော်ကပြောပါရယ်။ရင်းချင်းစီဥပဒေနဲ့ပတ်သက်ပြီးတော့ပြင်ဆင်မှုတွေနှစ်ကြိမ်လုပ်ခဲ့ပြီတော့ဗောအဲ့ထဲမှာဆိုလို့ရှိရင်ဖြေလျှော့ထားတဲ့တွေ့ရတယ်။အခုဒီခါဥပဒေချမ်းပြင်တဲ့ခါကျတော့မဖြေလျှော့တဲ့အပြင်ကိုပို့ပို့ပြီးတော့တောင်ထပ်ပြီးတော့တင်းကျပ်လာတဲ့ဟာတွေတွေ့ရတယ်။အဲအဲ့အဲ့အဲ့ဒါကြောင့်မို့ဒီဥပဒေကဟိုဖြတ်သိမ်းတင်တယ်ဗောနော်။ဒီဥပဒေချမ်းကမတင်မပြထမ်းတင်ဘူးဗော။ပြန်ကွက်ဆန္ဒဖော်ထုတ်သူတွေဟာရန်ကုန်မြို့တခင်ရပန်းရံမှာစုဝေးကြပြီးတဲ့နောက်မှာအဲဒီကနေမှမြို့အခမ်းအနားကိုခြိတက်ကြရမှာငိမ့်စုစီဥပဒေချောင်းကိုကန့်ကွက်ချောင်းရေးသားထားတဲ့နှစ်ပူးစီစာတန်းတွေကိုကင်ဆောင်ခဲ့ကြပြီးလမ်းခီးတစ်လျှောက်နိုင်ငံသားလွတ်လပ်ခွင့်အပါဝင်ငိမ့်စုစီဥပဒေချောင်းကိုကန့်ကွက်ချောင်းကျွေးကြော်တန်တွေကိုလည်းအော်ဟစ်ခဲ့ကြတာပါ2016ခုနှစ်ကပြည်အောင်စုဆွတ်တော်ကပြဋ္ဌာန်းပြီးငိမ့်ညမ်းစွာစုဝေးခြင်းနဲ့စီတန်းဆက်လက်ခြင်းဆိုင်ရာဥပဒေပြန်လည်ပြင်ဆင်မှုဖေဖော်ဝါရီလ19ရက်ကကျင်းပတဲ့အမျိုးသားစုတော်မှာဥပဒေချမ်းကော်မတီအတွင်းရေးမှူးဒေါက်တာမြညာနာဆိုးကတင်သွင်းခဲ့တာဖြစ်ပါတယ်